အစီအလေးပိုင်းရှိအီရန်နဲ့သဘောတူညီချက်များအပြီးသက်ရံတော့အီရန်နိုင်ငံကိုမကြမိတော့အောင်ဖြစ်ကြောင်းဒီဇင်ဘာလ26ရက်မှာဗင်နီဇွဲလားသမ္မတနီကိုလပ်စ်မာဒူရိုကပြောကြားခဲ့တယ်လို့ရိုက်တာသတင်းဌာနကရေးသားဖော်ပြပါရယ်အမေရိကန်ပိတ်ဆို့အရေးယူမှုများရှိနေစဉ်အတွင်းအီရန်ဟာဗင်နီဇွဲလားနဲ့မဟာမိတ်ဖြစ်လာခဲ့တာပါဗင်နီဇွဲလားနဲ့အီရန်တို့ဟာယမန်နဲ့ကတည်းက၎င်းတို့နှစ်နိုင်ငံဆက်ဆံရေးတိုးတက်ခိုင်မာလာခဲ့တာပါ မ াদুর ိုအစိုးရဟာ၎င်းရဲ့ရေနံလုံကမ်းအတွက်အရေးပါသောစက်ကရိယာတွေကိုအီရန်ထံမှလက်ခံရှိထားတယ်လို့အပြန်အလှန်အဖြစ်တောင်အမေရိကဗင်နူအေဇလာထံမှရေနံစိမ့်တဲ့တခြားတည်ယံသာသာရင်းမြစ်တွေကိုအီရန်ကရရှိခဲ့ပါရယ်။အဲ့ဒီနောက်2020ခုနှစ်မှာအီရန်ဟာဗင်နူအေဇလာရေနံထုတ်လုပ်ရေးအတွက်အရေးပါသူဖြစ်လာခဲ့ပါရယ်။တမရအီဘရာဟင်ရိုင်စီကဂျေနော်ကိုဖိတ်ခေါ်လာတဲ့ခီးစဉ်အတွက်တီဟီရန်ကိုမကြခင်သွားပါတော့မယ်။ ဒါကြောင့်ကျွန်တော်တို့လူချင်းတွေ့ပြီးပြောဆိုဆွေးနွေးမှုတွေသဘောတူညီချက်အစ်တတွေလက်မှတ်ထိုးဖို့ပူးပေါင်းဆောင်ရွက်မှုလုပ်ငန်းစဉ်တွေအရှိန်မြင့်တင်ဖို့ရှိပါတယ်လို့အဆိုရပိုင်းရုတ်တန်လိုက်မှတရင်တင်ဆက်သူအယ်မာယာဒင်းရဲ့အင်တာဗျူးမှာတမရမာဒူရိုကပြောကြားခဲ့ပါတယ်။အီရန်တမရနဲ့တယ်လီဖုန်းနဲ့ဆွေးနွေးမှုနှစ်ကြိမ်ရှိခဲ့ကြသောမာဒူရိုကပြောကြားခဲ့တယ်လို့အသေးစိတ်အချက်အလက်တွေကိုမရှင်းပြခဲ့ဘဲအစည်းအဝေးတက်များလောက်ဆောင်ရန်သဘောတူညီမှုရရှိခဲ့ကြောင်းသာအသိပေးခဲ့ပါတယ်။ ကီးဇင်ရက်ဆွဲကိုအတီကြာမကျညာတော့လဲနိုင်ငံအစိုးရတလင်းစီစဉ်နေကြောင်းမာဒူရိုကဆက်လက်ပြောကြားခဲ့ပါတယ်။လာမယ့်2022ခုနှစ်မှာဗင်နီဇွဲလားဟာအာရက်နိုင်ငံများနဲ့ပူးပေါင်းဆောင်ရွက်မှုနီးလန့်တွေကိုပြန်လည်အသက်သွင်းချိုးပတ်ပြီဖြစ်ကြောင်းမာဒူရိုကပြောကြားခဲ့ပါတယ်။အာရက်ကဘာမှာကျွန်တော်တို့ကိုသူတို့ကလှုံ့လပါတယ်။အာရက်အစိုးရတွေ ਨੇ ပြည်သူတွေဗင်နီဇွဲလားကိုချစ်ကြည်ရင်းနှီးတယ်ဆိုတာကျွန်တော်သိပါတယ်လို့လဲ၎င်းကထပ်လောင်းပြောကြားခဲ့ပါတယ်။ 2019ခုနှစ်ကလေးကအမေရိကန်ဒေါ်လာအေးအေးမူတင်းကျက်လာတာကြောင့်ဗင်နီဇွဲလားနိုင်ငံရဲ့လောင်စာဆီကုန်ကျန်းတဲ့တင်သွင်းရောင်းချမှုထိခိုက်ခဲ့ရပြီးနိုင်ငံတော်ဒက်စီဒီဆယ်စီများပြတ်လတ်၍အခြေအနေပုံဆိုးလာခဲ့တာပါ